မင်းတော်တော်ရုံမာတယ်မင်းမိမပဲမင်းမရုံမာပဲမင်းမရုပ်ဆိုတာလေယောက်ျားကောင်နဲ့ရုံမာလို့မရဘူးရှင့်လိုခန့်ညံ့ညံ့ရုံမာတဲ့ယောက်ျားမျိုးကိုပဲရုံမာလို့ရတယ်ရှင်းနေတော့ဟွာကိုဒီနေ့အလုပ်အားတဲ့အတွက်လေဟွာသွားခြင်းတဲ့နေရာဟွာစားခြင်းတဲ့အရာတွေအကုန်ခေါင်းလုံးလိုက်ဝတ်ကျွေးမယ်သိလားဟုတ်ကျေးဇူးတင်ပါတယ်ကိုရဲ့အမ်ဒါနဲ့လေပြီးရင်ဟွာအိမ်ထိလိုက်ပို့ပေးရမှာနော်အော်စိတ်ချစိတ်ချကိုအိမ်ထိလိုက်ပို့လို့မင်းနောက်ဆိုလို့ရှိရင်လေအိမ်တော့ပြန်စရာမလိုတော့ကိုကဘာကိုတတန်းလုံးတောင်းဝင်ယူတာမှာစူးစားပါအောင်စူးစားပါအောင်တော်ကြအိမ်ကဘွားတော်ကြီးနဲ့ပြဿနာတက်နေအောင်စူးစားအောင်မအဲ့ဘွားတော်ကြီးအေးစေးပါခောက်ထားလိုက်ဒါပြေအေးစေးကိုတို့ရှင် KTV ကဝါဆိုတယ်မိမနဲ့ခြေရှုပ်နေတာကျမကိုလာပြောတယ်လို့ရှိရတယ်မင်းမဟုတ်တာကြီးမပြောနဲ့ငါတို့ကရိုးသားခင်တာကွာရိုးရိုးသားခင်တာဘာရိုးသားခင်တာလဲရိုးသားခင်တဲ့လူတယောက်ပါဟိုတယ်ထဲရောက်တဲ့ဒီခင်စရာလားမင်းမဟုတ်တာကြီးငါတို့မပြောနဲ့တော့မင်းဘာမဟုတ်တာကြီးမပြောနဲ့လဲရှင့်အကြောင်းကိုအကုန်သိအောင်ကျမရှင့်အိတ်ထဲမှာ GPS ထည့်ထားတာရှင်လုံးသမျှတွေအကုန်သိချင်ပါဒီမှာထည့်ငါရှာကျွေးတဲ့သူလေးကောင်းကောင်းစားပြီးနေအေးစင်နေဟောအာရုံလာမစားနဲ့ရှင်ကျမစကားလမ်းကြောင့်မလွှဲနေနဲ့ရှင်နဲ့အကောင်မနဲ့ဘလို့ပတ်သက်လဲအကျင့်စားကိုရှင်ဘာလဲဘာမှမဟုတ်ဘာကောင်မလဲရှင်နဲ့ရှင်ကောင်မနဲ့မမီသေးလို့ပေါ့မိရနေကြရင်တော့လေကျမရှင်ဒစားစီကိုစွာချက်ပြအောင်ပါဟာဘာလို့ကိုကြီးထားဟာမတို့ရမင်းရက်တွေလေနေတဲ့တောက်နေပြီအလုပ်လည်းမသွားဘူးမင်းဘလို့ဖြစ်တာလဲကွာမတည့်ရှိတော့အလုပ်မဟုတ်ဘူးလေကွာအလုပ်ကမလုပ်ချင်လို့မသွားတာကိုကြီးမလုပ်ချင်လို့မသွားတာမင်းကလည်းမကြည့်စမ်းစက်တွေမရှိလိုက်တာကွာရှင်ပါရက်ဝိုင်းနောက်မှဖဲဝိုင်းမင်းဖြစ်ချင်တာကိုဖြစ်နေတာပဲကွာဒီတော့ဆိုမင်းလုံးတွေစူးစားလေမတိရှိတော့လေမတိတော့တော့စီးတဲ့ကြီးဆဲတဲ့ကစင်းကွာအခုတော့မင်းဘယ်လိုဖြစ်နေတာလဲကွာအဲ့ဒါတွေအကုန်လုံးကဝါစီစင်တာဝါစီမန်တာဝါဟုတ်ဒီစမ်းပါဘာမတိနဲ့မင်းသားလေးကိုမင်းပြန်မခေါ်ဘူးလားအဲ့ခိစားမှာတော့ရအောင်နော်မင်းလွန်လာတော့ရအောင်မင်းမားလားမင်းဝင်ခံရလားခွေးကြီးကျွန်တော်ပြောမယ်သူတို့တာမီပြန်ပေါင်းခြင်းကျွန်တော်စီသူတို့ပြန်လာလိုက်ကျွန်တော်အေးစေးကျွန်တော်အေးစေးကဲငါမင်းကိုအကုန်တစ်ချက်ဝေပြီးပါရင်တော့မကျင်းနဲ့တထိုးရသေးတယ်ထိုးရင်ထိုးတော့ရှိဖို့တိုင်းငါရအစိတ်မကောင်းရောက်ရေးဘန်းနေလာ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 ဟောကလာအာရှုံးနေပြီဟောရမှာဆိုင်ဖတ်နေတယ်ตั๋วบีมันตะบอกไปสิบ่เปลี่ยนแม่นี่พี่พี่อาปิสันไม่สิแล้วงานนี้เราฉีบไปแล้วเนี่ยล่ะนี่เบยพอสิเว้ยตัวจะตั๋วไปแล้วลงไหลดิตั๋วส่งนะตั๋วเอ้ยพี่อ่ะสมนะสาเป็นตั๋วเท่เว้ยว่ะเฮ้ยเอานี่งาไม่รู้เปล่าเนาะงาตู้โอเพ้เลยนะไม่รู้อกุติเหรอเนาะပြေးကြရင်ကခွဲတမ်းပြန်ပြီဟုတ်ပြီလားဟုတ်ပြီဟုတ်ဆွဲမယ်ဝင်လာဆက်ဟုတ်ပြီစီကိုဟွန်းဘောင်ပတ်စံပေးရောဒီနေ့လေလက်ကီမကောင်းဖဲရိုက်တာပွဲတိုင်းရှုံးနေတော့ဒီမှာဒီလိုတော့ကြဲတလောက်ယူပါခင်ဗျာကြဲတလောက်ဆော့ဝါချင်းနေအောင်အစင်ပြီအကြမ်းလို့ကိုချစ်တာသွားသွားသွားဆော့ဆော့ဆော့သွားဆော့မတူမတူနေဒုက္ခရောက်နေမယ်နော်မတူဘာမှမကြားချင်ဘူးကိုကြီးအားကိုကြီးတဲ့ကျွန်တော်ကိုစုံးမစကားတွေနောက်ထပ်ထပ်ပြောမယ်ဆိုကိုကြီးကျွန်တော်မလာနဲ့ကျွန်တော်ဘာမှမကြားဘူးဖျောက်ရမလားကွာမင်းကလည်းကြီးကိုတဝင်းနဲ့ကွဲနေကွာရငါမျိုးစုံးမနေတယ်ဆိုတာမင်းကိုကောင်းဖို့အတွက်ဟမ်မင်းဖြစ်နေဖြစ်ပြက်ကိုမင်းကြည့်စမ်းမင်းဘွားပြက်သွားမယ်ကွာကြည့်ရကြားချင်ဘူးကွာကျွန်တော်ဘာလို့ဘာမှမကြားချင်ဘူးခုနကကြည့်ရလေအဆင်မပြေပါဘူးကွာငါကြည့်ရတာ
ตั้วเมกว่าอย่าซุบมาลงไม่ได้เลยไม่ได้เนี่ยไม่กลับเลยตั้วกูว่าเอาไปสั่นไปยังมาเพ้วันยังกลางเลยน่าจะไปสั่นไม่ชิลล์งั้นมันไม่ชิลล์อุซุนไม่ตีเยดานเลยว่าไปสั่นไม่ชิลล์เลยชิมีเยจีเสียตัวจ้างไม่เลยฮะตัวจ้างลงไม่เอาหรือฮะตัวงั้นเดี๋ยวเสียวันเลยใช่ไหมตัวตามีงั้นเดี๋ยวจะพยายามมาอยู่ตัวฮะอายุนี่น่าเด้อเสียตัวมานานเนี่ยนะจะมีเพ้ยช่วงอะไรจะมีนะที่มาว่างั้นพยายามงาชีได้เฉินเนาะไม่สึกใจตรงเลยงาตะคุ้มมาบ่ามามาห่าเกอชื่อโหยะตะมาอยู่เนี่ยนามาเลยจม้าณีจินลงมันณีนี่แหละเนี่ยเทนนี่ล่ะปะสันจองณีนี่ล่ะอะกูชื่อสิมาบ่ามาไม่ရှိတော့ตုံญะเว้ยเออจม้าตั้วมั้ยตอซ้ํามากว่าเมิงงามาเปียวจินโหลจี้นี่ล่ะเมิงเนี่ยอุดุแฟ่ย้ายได้เวဖြိုးส่งเนี่ยกองเนี่ยเมิงเนี่ยปောက်เปลี่ยนน่ะงาอกติเลยฮะติบีส่งแล้วปี้ด่าเว้ยเลยจม้าเราเปียวเปียเสียไม่รู้หรอกเมิงอ่ะตลอดยุ่งมาเนี่ยเมิงมาเว้ยเมิงไม่ยุ่งมาเว้ยติมาไม่มายกสู่ล่ะลิယောက်จ๋ากองเนี่ยยกมาไม่เอาရှင်းလို့ခန်းညံ့ညံ့ယောက်มาတယ်ယောက်จ๋าမျိုးပဲယောက်มาလို့ရလားရှင်းနေเนาะမင်းกว่าမင်းငါလုံးလိုက်နေกว่าဒီမှာရှင်းနောင်တရမယ်เนาะဟာမင်းမာမင်းမောင်တိုးလာအော်ဟုတ်ကဲ့ပါကျွန်တော်မောင်တိုးပါခင်ဗျာလုံခဲ့တဲ့ငါကမောင်ဆိုရဲ့မျိုးစီးပြားဒီရဲ့ခဏနဲ့စာချုပ်ကိုလာပေါင်းထားတယ်အတွေ့အမြအရင်လည်းမရဘူးအိမ်ဘောညရဲ့အတွက်အိမ်ဘောဆင်းပြရမယ်ဒါပါလဲဗျာဒါချုပ်ရင်ဒါတွေ့မှာမဟုတ်တာဒါမင်းလက်မလာအာဟာကျွန်တော်လက်မတော့ဟုတ်တယ်ကျွန်တော်အဲ့နေညကသူထိုးခိုင်းလို့ဆိုကျွန်တော်မူးနေချင်းမှာကျွန်တော်ထိုးပေးလိုက်တာအဲ့ဒါမင်းကိစ္စပဲစာချုပ်ကစီကံရခုနှစ်ရက်တည်းအိမ်ဘောဆင်းပြရမယ်မဆင်းပြဘူးရင်ပိုင်ရဆိုင်ရဲ့စကားပြောမယ်อ้าวสิแม่มาง้อเอาลงไล่จังดิลงไล่ปังดิมาดินี่เนี่ยเมตตาเลี้ยงกูโดนแต่ตื้อหมู่ด้วยงาละขอราบาจม้าตู้ยังม้งเนี่ยกูซอจม้าเนี่ยตาตู้เย็นเนี่ยมันไม่ရှိတော့ဆိုတာจม้าตีပြီးကလေးอ่ะจม้าตู้น่ะมันไล่ฉันหมอบดีมั้ยดิกูตัวอ่ะอยากกูอ่อนจนตาลงกูน้องท้องจริงๆยောက်นี่ดิเนาะนี้เนี่ยเมตตาเลี้ยงตื้อเย็นเนี่ยဆိုတာงาตีนี่ถ้าเจ้าเนี่ยไล่แค่มันตู้เลยရှင်ตู้ไอ้ฉิ่งนี้จริงๆผิดตัวไปล่ะဟုတ်တယ်มั้ยตู้ถ้าวันนี้ก็ละขอราวะฮะอะล่ะสรุปရှင်แล้วจม้าเนี่ยตาเลี้ยงตู้สีไล่พูไปบ่เนาะเอามาดิเดี๋ยวหนูตามีดิตะซี้ดิเปลี่ยนไล่ตัวงั้นหนูไล่แค่ล่ะเนาะโอเคโอเคโอเคมาสอบดูนะกูตุกูตุไม่เอาดิปฏิเยตะบาระมันตีอ่ะมดุมดุเนี่ยยังตุ้ยอยู่นี่ดิแม่เมมันเนี่ยแม่กะลีหยอดลาไปดิกว่ากูตุရှင်ဒီလောက်ထိဖြစ်နေတာဘာလို့ကျမသားပြီအကြောင်းမကြားရလဲဒီကိုစီလာနေတော့ကိုရန်ဝန်းလာတာပဲထင်တာအားလို့ပေါ်တာဘူးကျမရှင်ဒီလိုပုံစံမကြည့်ရဘူးကိုရဲ့တဆောင်းနေနေတော့ရောဂါကြီးကိုတတ်ကတ်လိုက်ပါဘူးထေးကိုမာတယ်ကိုတောင်းမှာပါလေကျမရှင်းကိုလိုပါတယ်ရှင်းတော့မစရာမလိုပါဘူးရှင်းနေပြန်ကောင်းရမယ်နော်ကိုတို့ကျမတို့စေဟုတ်တော့ဟာကိုတို့ရေနောက်ကြပြပါမယ်ချင်းလေကိုယ်လုံးတော့ဆုံးချိန်မှာသိနေတားလေးရဲ့မျက်နှာကိုမြင်ရတဲ့အတွက်ကိုအသေးဖြတ်ပါဘူးတို့စိတ်ကစိတ်ကမောင်းမယ်
မပြေအောင်ရှင်မမပြေအောင်ရှင်မမပြေအောင်မတို့မတို့လေဟာမတို့တည်သွားပြီကုတော့ကုတော့ကုတော့ရှင်မတရားဦးရှင်မတရားရှင်ဈမသားလေးတဲ့ရှင်လာကုန်တော့ဈမစောင့်နေတာCome on.